ယောကထင်းကျုပ်ကိုနေမှာပဲနေကြဖို့ညှင်ကြက်ထုတ်ထားတဲ့မန်လီမှာအပြင်ထွက်ခွင့်ကက်ရဖို့မြို့နယ်အုပ်ချုပ်ရေးမှုယုံတွေမှာလာရောက်ရှောက်ထားသူများပြားကလူစုလူဝေးဖြစ်နေတဲ့အတော့ကတ်ထုတ်ပေးတဲ့ပုံစံကိုပြောင်းလဲတော့မယ်လို့သိရပါဗျ။ကက်ရဖို့လာရောက်ရှောက်ထားသူများပြီးလူစုလူဝေးဖြစ်တာကြောင့်ဝေဖန်မှုတွေရှိနေတာပါ။ဒါကြောင့်ကတ်လျှောက်ထားခြင်းနဲ့ပြန်ထုတ်ပေးမယ်အချိန်တတ်မှတ်တာတွေပြုလုပ်နေတယ်လို့မြို့နယ်အုပ်ချုပ်ရေးမှုဌာနကနေသိရပါဗျ။ ကားပြင်းကတ်တွေကိုမြို့နယ်အုပ်ချုပ်ရေးမှူးရုံးမှာလာရောက်ထောက်ယူတာမျိုးမလုပ်စေတော့ပဲတက်ဆိုင်ရာရပ်ကွက်အုပ်ချုပ်ရေးမှူးရုံးတွေကနေသာထောက်ယူနိုင်ဖို့လှုံ့ဆော်ပေးထားတယ်လို့ကြီးကြီးတူကိုမြို့နယ်အုပ်ချုပ်ရေးမှူးဦးလဲ့ရော်ကပြောပါရတယ်။ကတ်လျှောက်ထားတာတွေကိုပြန်လည်စီစစ်ရမှာတအိမ်တောင်တအုပ်ခွင့်ပြုပေးရမှာဖြစ်ပေမဲ့မိသားစုဝင်အားလုံးလျှောက်ထားတာမျိုးတွေရှိလို့ပြန်လည်စစ်စစ်တာတွေလုပ်နေရတယ်လို့ဆိုပါရတယ်။မန္တလေးခရိုင်ကမြို့နယ်ခုနှစ်မြို့နယ်မှာစတေးအောင်းထုတ်ထားတာဟာဒီကနေ့နဲ့ဆို9ရက်မြောက်ရှိလာပြီဖြစ်ပါတယ်။ စတေဟောင်ကာလာတမတ်အမိတ်တွေကိုလိုက်နာမှုမရှိလို့ डान ငွေ9000တက်ကဒ ਾਇ ရိုက်ခံရသူ9600ကျော်ရှိပြီးငွေကြက်သိန်း180ကျော်ရရှိထားပြီးဖြစ်ပါတယ်။ဒီငွေတွေကိုကိုဗစ်တိုက်ဖျက်ရေးရန်ပုံငွေအတွက်သုံးမယ်လို့ဝန်ကြီးချုပ်ကဆိုထားပါဗါတယ်။မန်လီတိုင်းမှာဒီဇင်ဘာလ၈ရက်အထိပိုးတွဲလူနာ8000ကျော်ရှိပြီးသေဆုံးသူဟာ60ဦးတိရှိလာပြီးဖြစ်ပါတယ်။လက်ရှိစေးယုံတက်ကုသနေသူကတော့2500ကျော်ရှိပါတယ်။